ကံရပါပဲနော်ခစ်ဆိုတာလည်းအမြဲတမ်းမစိုးနိုင်ပါဘူးနော်ကောင်းလာမှာပေါ့အဲ့တော့ကိုစီနာထားရင်တော့တန်ကန်နဲ့ကံရလေးတော့ပြန်လာမယ်ထင်တာပဲမရလည်းဘာမှဖြစ်ပါဘူးဒီမှာတကားပါလက်တာနော်ကျွန်တော်ဒီကားကိုကျွန်တော်ချစ်တဲ့ပရိသတ်ကြီးရှိကိုထိုက်တန်သောဇာကားပေါ့နော်မမြင်မှုတာတွေမြင်ရမယ်ဇာကားတကားအဖြစ်သူကစီကြီးတွေရတယ်အများလုံးပါပဲအမကားကားဆက်တဲ့လူကတခါလိုက်ခဲ့မယ်စီကြီးတွေအကုန်လုံးမယ်အကတော့မတင်ရသေးဘူးကျွန်တော်တို့အရှင်းကမမြင်ရမှကြားတယ်အကတွေကပြန်လာမှတင်ပါတပတ်ဒီနဲ့တင်ပြီးတော့မှအကတွေရရမယ်ကတ်တွေရရအောင်လူကြောက်ကကလပ်ကလပ်တဲရောက်တဲ့လူကြောက်လေနော်ကားမှလည်းဟိုမွန်းစတေးဒီယံစတိုင်လူကားမှသူကလူလူမကားဘူးလို့ထင်ရတော့မှာပေါ့နော်ကျွန်တော်ကညာတော့ဘက်ကကျွန်တော်ဇာမလန်ကျွန်တော်ဇာညုံနေများပါတယ်ဒီဇာလန်ကတော့ကျွန်တော်တို့ရက်ကွင်းတစ်ခုမှာကင်မရာမင်းကယ်မီကိုတူအဲဒီဇာလန်လေးကိုလာပြီးတော့အကျန်းလေးပြောပြတာကျွန်တော်ကြိုက်သွားတယ်ဗျစမ်းပြတဲ့ဇက်ဖြစ်တယ်အဲ့တော့အဲဒီဇာလန်ကိုကျွန်တော်ကြိုက်သွားတော့ပရိုဂျူဆာကိုပြောပြီးတော့မှစီစဉ်တာပေါ့လေဒါပေမဲ့ကျွန်တော်ကရိုက်ပြီဆိုလို့ရှိရင်တော့သူကြောက်ကြောင်းကျွန်တော်မသိလို့မရဘူးဒါကျွန်တော်ဆရာဦးကျော်ကြီးပြောတဲ့စကားပေါ့မသိဘာမှမလုပ်နိုင်ဘူးအဲသူကြောက်ကိုကျွန်တော်လေ့လာတော့မြန်မာပြည်အရေးအကသူကြောက်ဝေးခဲ့တဲ့လူတွေမရှိဘူးအကြောင်းကြားရှာဖွေပြီးတော့လူကြောက်တွေရဲ့စိတ်နေစိတ်ထားပေါ့နော်သူတို့ကတော့မြစ်တာသမားတွေပေါ့။နောက်ဘာသာရေးလုပ်တဲ့လူမှအကျိုးပေးတာအခုသူလုပ်လို့မရဘူး။နောက်သူတို့ကအချစ်နယ်ပဲမွေးဖွားတယ်အချစ်နယ်ပဲအကုန်ဆုံးရတယ်။အမုန်းမခံနိုင်ဘူး။နောက်သူတို့လူကြီးသူတို့မိဘတွေနဲ့သူတို့ရဲ့ချစ်သူတွေနဲ့ဆက်သွယ်တဲ့အဆက်အသွယ်ရှိတယ်။အဲ့ဒါတွေအကုန်လုံးကျွန်တော်စုတွေရလိုက်တော့ဒီဇာလန်ဖြစ်လာခဲ့တယ်ပေါ့။ဒီနေ့မှလည်းကျွန်တော်အကရရောအချင်းတွေရောဆရာဒီယာမိုးရောဆရာဆိုးလေးတို့နဲ့အကုန်ဆက်ခိုင်းနေပြီလေ။အဲ့တော့ဒဗယ်တီယာနဲ့အကတွေတင်ပါပေါ့နော်။အဲ့တော့လူကြောက်ဆိုရင်တော့တော်တယ်မှာမွေးမယ်လို့ကျွန်တော်ကတော့တော့ကတော့မပါဘူးအဲ့တော့ပုံစံမျိုးစုံနဲ့ရက်ကမျိုးစုံကိုပြီးစွမ်းမယ်ကြားတကားလူကြောက်ရဲ့ပုံလည်းကျွန်တော်တော်တော်မိုးရှာရတယ်ပေါ့နော်မိုးပါဆိုသူ့ရဲ့ပုံလည်းကျွန်တော်စုံစမ်းပြီးတော့တကယ်မြင်မှုတဲ့လူတွေပေါ့ကျွန်တော်တွားကြည့်လို့မရဘူးသူတော့မပြောက်ဘူးအဲ့တော့မြင်မှုတဲ့လူတွေကိုကျွန်တော်ပုံဆွဲတိုင်းနဲ့အဲ့ပုံတိုင်းပေါ့နော်ဒီနေ့မှာခုနေ့မှာ live ပေါ်မှာတက်ကြည့်တော့လူကြောက်တွေရှိတယ်အပွားမွေးတာတော့ပါလို့ရှိတယ်အဲ့ပုံတွေကတော့အဲ့ဒါကိုတခါတည်းဟိုတကယ်သူတို့ကျက်သမားတွေကအတ်တယ်အဆင်မပြေဘူးဗျအပြီးတော့ကျွန်တော်ပြန်လောက်ရတယ်အကုန်လုံးကျွန်တော်အချိန်ချင်းပေါ့ကျွန်တော်နှစ်မပိုင်းစတိရဲ့ဇလန်းဝယ်တဲ့အချိန်အားစပြီးတော့ဒီဇလန်းကိုပြင်ဆင်ခဲ့ရတာဒီနေ့အထိကျွန်တော်ကောင်းကောင်းမအိပ်ရပြီးတော့ဟုတ်အကုန်လုံးပေါ့နော်ဒီမှာပကြီးလေးဆိုးရသေးတယ်ဆိုတော့ကောင်မလေးကလူကြောက်တဲ့ချစ်သူကပကြီးဆရာမပြင်ပြီးတော့သူ့ရင်ထဲမှာပြစ်တယ်ကောင်လေးရဲ့ပုံကိုပကြီးဆွဲရတယ်အဲ့ပကြီးချက်တွေကလည်း68ချက်ကိုကျွန်တော်ခံဆွဲနေရတာပေါ့ဆွဲခိုင်းရတာအဲ့ဒါကြုံတည်သွားအောင်လည်းပြောဘူးကျွန်တော်ကလူကြောက်ကိုဇလန်းကြရတဲ့ကကျွန်တော်စဉ်းစားကြည့်ကြည့်ရလူကြောက်ကဘယ်လိုလုပ်မှလဲပြားရတယ်ပြောတာလူကြောက်ဆိုတော့ပပမောင်းကြီးနဲ့မဖြစ်ဘူးတဲ့ဟိုပေါ်စီဖုံးနေတာလည်းမဖြစ်ဘူးချောက်နေတာပဲเนาะအဲ့တော့ကျွန်တော်တပည့်လေးကကျွန်တော်စီမှာလည်းပညာသင်နေတာကြာပြီကျွန်တော်ကျန်တာညီလေးကစကောလာရတာကလေးလေးဒါပေမဲ့သူအခုရေးဆောင်တာလည်းမရှိပါဘူးကျွန်တော်ကားလေးကလည်းရုံမတင်နိုင်တော့ဒီကားရုပ်ဖြစ်လာတဲ့အချိန်မှာလူကြောက်ကသူဖြစ်သွားတာပေါ့เนาะသူကလည်းအဲ့ဒီရုပ်ကလေးဆိုတော့အဲ့ဒီမျိုးလေးပေါ့เนาะသူကအကားတွေပဲရတယ်ရတော့ဒီကားမှာအဲ့ဒီဒန်ဆာတွေနဲ့တပည့်တီတို့တင်မှာပေါ့เนาะအချင်းတွေဝေစာနဲ့ပေါ့ပါစီစီတွေအများကြီးပါတယ်စီဂျီလည်းအခုကျွန်တော်တို့ဆွေမျိုးတွေဆွေးလို့ပါပြီဆွေမျိုးကလည်းတော်တော်ဆွေးရတယ်ဆွေပြီးတော့စီဂျီမှာလည်းမမြင်မှုတဲ့ကတ်တွေဖြစ်ပါလိမ့်မယ်အဲ့တော့လူကြောက်ကသူကလူငယ်လို့ပုံမှန်အစွမ်းရှိတယ်လေသူကမက်ဆေ့ချ်ရှိတော့အဲ့ဒီသူ့အစွမ်းနေတယ်ပေါ့ကျွန်တော်တို့ကလူကြောက်ပေါ်လာမစပေါ်လာမဲ့ဟာစပြိတ္တမမြင်မှုတဲ့ဟာမျိုးဖြစ်မှာပါပြီးတော့သူ့ရဲ့အစွမ်းနေသူမိဘကိုစောင့်ရှောက်တယ်ချစ်သူကိုလည်းအရန်ချစ်တတ်တယ်ပေါ့နော်ဒါပေမဲ့သူတို့မုန်းတဲ့အချိန်မှာလည်းသူတို့ဘယ်လိုပုံစံနဲ့တည်ကြရတယ်ဆိုတာကျွန်တော်တို့စုံစမ်းကြည့်တဲ့အတိုင်းပေါ့နော်အဲ့ရလဲစုံစမ်းကြည့်တော့လည်းအတိအကျကျွန်တော်တို့သိရတယ်အဲ့တော့အဲ့ဒီအတိုင်းသူနောက်ဆုံးစက်သိမ်းပါဒီကားမတန်ရင်အစိုးမြအနတ္တကိုကျွန်တော်နာဂစ်မုံတိုင်းကြီးကျွန်တော်မြင်ခဲ့ရတယ်ပေါ့နော်ကျွန်တော်နောက်သားရဲ့နာဂစ်မုံတိုင်းကြီးကိုမြင်စီမြင်လို့ကျွန်တော်ကအဲ့ဒီပေါ့အကုသိုလ်လို့လို့နာဂစ်ဖြစ်တာမဟုတ်ဘူးကုသိုလ်တရားနဲ့နေတဲ့လူကိုသွားပြီးအကုသိုလ်ပွားပြီးလို့အကုန်တရားလို့ရေးလဲမျိုးရတာအဲ့ဒီကဆိုစက္ကရလောက်ကျွန်တော် animation လုပ်ရတယ်ဒါမှမဟုတ်ကျွန်တော်တင်းရင်နောက်ကျသွားလို့ကိုပြင်းနဲ့တည့်တူကျွန်တော်ကရုံမနေနိုင်တော့ဘူးပေါ့နော်အဲ့ဒီကားလည်းကျွန်တော်အစွမ်းကိုစူးစမ်းရတာဒါပေမဲ့ရုံမမြောက်ခဲ့ဘူးမြောက်သေးဘူးပေါ့အခုတော့ဒီကားကလည်းဒါတော့အကောင်းဆုံးကျွန်တော်မရရကြာပြီဆိုတော့ဒီလက်စွမ်းပြခြင်းပေါ့နော်အဲ့ဒါပဲဒီကားလေးကိုကျွန်တော်အကောင်းဆုံးဖြစ်အောင်ခံကြည့်မယ်ပရိသတ်တွေလုံးဝတန်စေရမယ်ဗျာပြီးတော့ဒီ CG တွေနဲ့လည်းအခုစမှမရိုက်နိုင်ကြဘူးကျွန်တော်ရေထွက်ရကြတယ်ဈေးကမနည်းဘူးဗျာအဲ့တော့ဒီကားကမျက်ဖို့တဲ့စာလို့ရှိရင်တော့မျက်ဖို့တော့ဒီစဉ်းစားတော့ဘူးပရိသတ်တွေကိုအကောင်းဆုံးရောက်ဖို့ပဲကျွန်တော်လုပ်ပါဟုတ်ကဲ့ကျွန်တော်ကရုပ်ရှင်ကားကြီးအစ်တတွေပဲလုပ်ဖြစ်ပါတယ်နံပါတ်1ကကျော်ရင်တစ်ပွဲဆိုတော့သူတို့မတင်ဖြစ်တာဒီမြန်နေထားတာအဲ့ဒါနန်းကြရဆိုတော့ပါလေ ID ကောင်းလို့ပြင်တာနော်အဲ့ဒီကားဂျုံတင်းလို့ဒါကနေ့ကဥပဒဏ်ခိုင်ထူးတာကိုပြင်ပေးခဲ့တယ်
ဒုတိယကမှာခိုင်းအဲ့ခိုင်းဒုတိယကမှာတစ်ခါတည်းပါခဲ့တဲ့ခလေးကိုပဲဒုတိယကမှာဇာတိနဲ့မိနဲ့ကိုလူကြီးနှစ်နာပြည့်ပြီးတော့မိတော်နားစုပြီးတော့တွေ့ရခဲ့တယ်နော်ဒီကားမှာတော့ကျွန်တော်အစ်စ်၅ရောက်ရိုက်ဖို့ရှိနေတာပြန်ပုံနေကျွန်တော်ခတ်မမဲ့လုံးတယ်ဒါနဲ့ကျွန်တော်တို့အစ်စ်မကြီးခဲ့ဘူးဒီကြီးတွေကတော့ကျွန်တော်တို့မိန်းကြီးရတယ်ကျွန်တော်စဉ်းစားရပါတော့မိန်းသား၃ယောက်ကိုတင်ပြီးဆိုလို့ရှိရင်တော့အဟောင်းကြီးနဲ့တွဲကြတာတော့သူတို့လည်းပြင်ရပူရမယ်ဆိုပြီးတော့မှခေဆက်သူနဲ့ကျွန်တော်အရန်ကြိုက်တယ်ဒီကဇက်ကြတဲ့အချိန်ကစပြီးကျွန်တော် trainer အဖြစ်တည်းကကျွန်တော်အဲ့ကိုနော်စာချက်တာလည်းမခံဘူးအိုက်တင်တဲ့စကားတွေကိုပြောနိုင်ရမှာပေါ့နော်အဲ့ဒါတလာခွဲတင်ရတယ်သူတို့တလာပဲသူတို့ကမတက်လို့မပေါဘူးဒါပေမဲ့ဒီ character ကိုသူတို့အကုန်မိနေဖို့ပေါ့နော်အဲ့ဒါကိုကျွန်တော်တလာခွဲတော့မောင်းတာတယ်ကျွန်တော် order ဆဲတယ်ကျွန်တော်မရရင်တော့မရဘူးခဲကောက်ထူထူတာအဲ့ဒါတွေကိုခံနိုင်ရင်ရှိအောင်ဝေလာပြီးတော့မှရက်သွင်းရအဲ့တကယ်ကြော်ပြရမှာဆိုတော့အကောင်းဆုံး trainer တော့ကလေးတွေဒီအကောင်းဆုံးတင်ဆက်နိုင်ပါလိမ့်မယ်ဒီကဆွဲကောမဲ့ကိစ္စကများလဲကျွန်တော်ဇာတ်ပြောတဲ့အချိန်မှာသူပြောရင်ကျွန်တော်လည်းနေပဲကြားတော့သူလည်းအဲ့ကောင်ညှိသွားတယ်ပေါ့နော်အဲ့လိုနဲ့ဆက်ပြသွားတာပေါ့ကိစ္စစိတ်ကောအမှန်ပါရဲ့ချက်ကိုညားနေညားတာပေါ့ဘက်ဆုံကျွန်တော်ပြပြမင်းပကြီးကားကြီးဆွဲရတာအများကြီးပေါ့နော်ပကြီးတွေပြင်ဆင်ရတယ်ပြီးတော့ story book တွေဆွဲရတယ်ပြီး animation တွေအားမှာအများကြီးပဲပြီးတော့ဒီဇာတ်ကားကြီးကိုကောင်းကင်ကင်မရာနဲ့ဒီကတော့သွားရဲ့မှာကတော့အခုချိန်မှာစပေါ်တဲ့ဈေးတွေတော့တားကြီးတယ်ဈေးတွေအကုန်ကြီးနေတာပထမဈေးကစာနဲ့စတဲ့သွားပြီအဲ့တော့ဈေးကောင်းများသွားရဲ့မှာတညကိုတစည်းပြီးကိုမလွယ်ဘူးဒီလားသူတို့ကလေသူကလူတွေဆက်သွယ်တာကြတော့သူတို့ကအိမ်မက်ပေးတာအိမ်မက်ပေးတယ်ပေါ့နော်အိမ်မက်ပေးတယ်တကယ်လို့သူတို့အတိပေးခြင်းသူတို့မှရှိတဲ့ကိုနဲ့နဲ့ပေးတယ်ဒီအဲ့အနတ်ညီပါမယ်အဲ့အနတ်ညီပေးတယ်နောက်တစ်ခုကသူမိဘကိုတားဆောင်ရှောက်တယ်နောက်ပြီးတော့မကောင်းမှုလို့လည်းလူအာမပေးဘူးအဲ့ကံမှာသူ့ဘီကသူ့ကိုဆောက်ရတဲ့ထင်းနေတာသူခဲတွေရနိုင်ငံထင်းတာသူကသူကအဲ့မှာကျွန်တော်ကမျက်လုံးထဲမှာသူ့ဘီရဲ့အယုတ်တွေပေါ်တာလို့ကောင်မလေးရဲ့အယုတ်တွေပေါ်တာလို့အဲ့ရမျက်လုံးတွေကိုတက်တက်ကမ္ဘာလေးရိုက်ရမှာအကုန်လုံးပါနော်စီတီထဲမှာပြီးတော့လူကြောက်ပေါ်လာတဲ့ဟာတွေလည်းသူကအမွေတွေဖြစ်မွေတွေဖြစ်သွားတာတက်မျိုးပါနော်နောက်ပြီးတော့သူ့ဘိုးတဲ့အချိန်မှာထူးခြားမှုတွေပေါ့အဲ့တချင်းကလည်းအဲ့လိုမျိုးအကတွေနဲ့တွားတာသူကစ်ပေါ်လူကြောက်ဘူးဒါပေမဲ့မွေတဲ့ဟာတော့မြို့မောင်မွေလို့မရဘူးလေကြာဝင်တွေထွက်ကြတယ်မှာပေါ့အတော်တော်ငွေရတာမှတော့ရောက်သွားတယ်။လာစေးပူးခဲ့တဲ့ဟာကတော့ကျွန်တော်တို့သုံးမျက်နှာစားပဲလုပ်ပြတာပါ။ဒါပေမဲ့အဲ့ဒါကိုကျွန်တော်ကအဲ့အတိုင်းတော့ကျွန်တော်မလုပ်နိုင်မလုပ်ဖြစ်ဘူးပေါ့။ဆရာကပြောတာလေကျွန်တော်ဒုတိယဆိုတာစာရေးခွင့်ရမှကျွန်တော်ကဒီမှာရမှာ။ဟိုကျွန်တော်ကအဲ့လိုပေါ့။ကားမှကြီးလို့ကိုင်းစစ်ကြည့်ဖို့ပေါ့နော်။ကိုအပြိုင်ကြီးဖြစ်ဖို့ကကျွန်တော်ကဇက်ကောင်ကြီးကိုဖက်ခဲ့။ခြေတဲ့လူကြီးကလည်းကျွန်တော်နားမှာငွေရတဲ့လူကသူကအံဝင်နေတဲ့အကားဖြစ်ချင်တော့။ဒါတော့ကလေးတွေကလူရောက်လို့ချင်းလူနဲ့မတူပါဘူးဗျာတေးဥဆောင်တာ။ဒါလူလိုတေးဥဆောင်နေတော့မထိုးလို့ကြည့်ရတာမဆန်းတော့ဘူး။ကျန်ဒူရက်အတူရာလို့ပြောတာ